အိန္ဒိယမြန်မာအမှတ်နဲ့ကုန်သွယ်ရေးလမ်းကြောင်းပေါ်ကချင်းပြည်နယ်ရီခေါ်တာနဲ့ထိစပ်နေတဲ့အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ဆိုကောထာကနေဆက်ဂိတ်တံတားကိုအရင်အတိုင်းပဲဆက်လက်ဖွင့်ထားစေလို့အိန္ဒိယသတင်းဌာနတွေမှာဖော်ပြထားပါတယ်အိန္ဒိယနိုင်ငံမှာရွေးကောက်ပွဲရှိလို့ဗဟိုအစိုးရရဲ့စုံဖြတ်ချက်နဲ့ဧပြီလ18ရက်ကနေ21ရက်အထိပိတ်ထားခဲ့ပြီးဧပြီ22ရက်မှာတော့ပုံမှန်အတိုင်းဆက်လက်ဖွင့်ပေးခဲ့ကအာတန်ရိုင်ဖယ်တပ်ဖွဲ့ကယနေ့အထိဆက်ဖွင့်ပေးထားပါတယ် Free Movement Regime အရနှစ်နိုင်ငံပြည်သူတွေဟာနေဆက်မှနိုင်ငံတစ်နိုင်ငံအိန္ဒိယသို့မဟုတ်မြန်မာနိုင်ငံအတွင်းပိုင်းကို16ကီလိုမီတာအထိဗီဇာမလိုပဲသွားလာနိုင်ပါတယ်နေမြေလုံခြုံရေးအတွက်စိုးရိမ်စရာဖြစ်စေတဲ့ရွှေပြောင်းသွားလာမှုမြင့်တက်လာခြင်းကိုထိန်းချုပ်ဖို့အိန္ဒိယပြည်ထောင်စုဝန်ကြီးအမစ်ရှာက FMR ဖြတ်သိမ်းဖို့ဗဟိုအစိုးရထံတင်ပြထားပေမဲ့မီဇိုရန်ပြည်နယ်အစိုးရကတော့ကန့်ကွက်ထားပါတယ်မီဇိုရန်မြန်မာနယ်စပ်ကဂိတ်တွေကိုပိတ်သိမ်းဖို့အိန္ဒိယပြည်ထောင်စုဝန်ကြီးဌာနကနေအမိန့်တစ်စုံတရာမရရှိထားကြောင်းမီဇိုရန်ပြည်ထောင်စုဌာနမှအမည်မဖော်တိုတဲ့အရာရှိတဦးကပြောပါတယ်အာတန်ရိုင်ဖယ်တပ်မအရာရှိတွေကလည်းလွတ်လွတ်လပ်လပ်သွားလာရေးသဘောတူညီချက်အတိုင်းနေဆက်ကိုအရင်အတိုင်းပဲဆက်လက်ဖွင့်လှစ်ထားမှာဖြစ်တယ်လို့အတည်ပြုခဲ့ကြောင်းပါခင်ဗျာ